ขนาดเลยรู้ดีมากเซ
専用の貢献で。専用の貢献で、ジーポーリバーシティアジュナルピマン。コアンダル、ウイナル、スウシティマン、ダビアンピマン。ノーザマン、レジスタンネス、リアルシティ。リアルシティマン、オッケー、ノー。ディペンデス。アホ。セットワジー。ダマジェレ。ダマジェレ。哦，厦门里的你啊，厦门厂不？厦门厂不？好嘛，东单里的，南溪的村长。毛龙棍多少？是毛龙棍的，然后这边有。这边搞了江什么一路？有吧？拿了江上。果皮干辣椒，那不行。果皮干辣椒，那也差了。ก็อาจจะปีหน้าเรียกบอลลงจนเลยนะครับยูเรียเรียกกลางหรือมาเรียกตองดันเลยเนี่ยปีนี้เลยเนี่ยบอลปีนี้อ่ะเหรอบอลลงจนเลยบอลเนาะมาบอลลงการลุยอะไรที่จะปีนี้เนี่ยเต็งสูเลยตองดันเลยหรือเช็ดเดียวจะน้องตองโบดาบิพีตองนั้นโอเบ้เช็ดเดียวเปลี่ยนเนี่ยมีอะไรอีกจะน้องมาเช่นตองอะไรสิโรลีตองลีหรือมีลุยจีน่ะยันตัวโบจ้าอาจจะคุณอาจจะเอาเลยสิโรลี โอเคเสียคู่จะเราบาดยามันเลยน้ำมันจะเอาคู่สกปรกเลยวะว้าคู่เสียการลุยอะไรคู่เสียการลุยอะไรเนี่ยทีนี้อันนี้ก็จะเราเทมุนอะไรอ๋อคือไม่ติดใจเลยโอเคแล้วจะเอาคู่สกคู่เสียคู่สกคู่เองเลยโอเคเอาคู่เสียคู่เกี่ยวกับอะไรอ๋อที่อาริยะบาสองนี่อาริยะจำจานี่สองสองนี่คุณน้าบอกว่าที่นี่อาริยะสุลุ่ยอาสองนี่อาสองจ้าหรือไง จินเซนปีท่าเลยอ่ะสาวนี่พี่บาร์เรลูจินยาเลยด่าเราเจ้าจ้าเลยสาวเจ้าเลยสาวตัวเอ้ยคนเดียวตัดปีนั่นดีเอ้ยเขาข้างหน้ามาใช่ป่ะอ๋อเดี๋ยวมาอ๋อเดี๋ยวบางงานชีเดเอ้ยคนชีเดตัวเอ้ยจ้าเราหัวบ่ข้างกับเชียร์เราบ่เนาะเดี๋ยวเลี้ยวตะขันอ๋อเลี้ยวตะขันผู้มาด่าจ้องด่าส่วนตะขันเท่ามาเลี้ยวท่าเราบ่เนาะเอ้ยส่วนหัวว่ามีบารีลามิสมีบารีอะตุนีมิสุลุ่ยอะจิมาตัวอ๋อเจ้าวันเท่าเราเนี่ยเรามีอะบุ
office ပြီးတဲ့နေရာ။ဟာ။အိုးစားရီ shop ပြီးမယ်မိဖို့တိုက်ပြီးမယ်။အိုးစားရီ shop တယ်မိဖို့တိုက်ပြီးတယ်။မိဖို့တိုက်ပြီးတယ်။အဲ့ဒါဆိုလို့ရှင်ဆရာအခုနမိဖို့တိုက်ပြီးမယ်အိုးစားရီ shop ပြီးမယ်ဆိုတာအားလုံးကဒီအဆောင်မြေဆောင်စားကျောင်းစိတ်ကနေအကုန်ပါပြီးသွားတယ်။အကုန်ပါပြီးသားနေတယ်။ဖတ်ပြီးစရာမလိုတော့ဘူး။ဖတ်ပြီးစရာမလိုတော့ဘူး။ဟာ။ဟုတ်ပြီခင်ဗျာဟုတ်ပြီကောင်းတယ်။ဒီကတော့မင်္ဂလေးပေါ်လာပါဘာဒီဖက်မင်္ဂလေးဘက်ကယောက်ျားလေးအပေါ်လုံးကဆောင်းတိုင်းမှာအေကွန်းထားနေတာလေဆောင်းမှာရှိပါလားရှိတယ်ဟုတ်ပြီနောက်ကျမှကျွန်တော်တို့အခန်းရဲ့ပုံလေးတွေကိုကျွန်တော်တို့ website နဲ့ယူလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟာဒီမှာဒီကသွားတယ်ကြာတယ်ဟုတ်ကဲ့ကျွန်တော်တို့ဗီနာပုံပါလေ။တော့ဆောက်ပါဘူးဆိုတာကြည့်လိုက်ပါ။ကျွန်တော်ဒီတိုင်းနဲ့ဒီဘက်ကိုခင်းလိုက်မယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒီဘက်ကိုခင်းလိုက်မယ်။ဒီဘက်ကိုရေထဲပုံချတယ်။ဒါတော့ကျောင်းရဲ့ရေကူးကန်။ကျောင်းရဲ့ရေကူးကန်။ဒီချက်ကြည့်အောင်။ကျောင်းရဲ့ရေကူးကန်။အော်။ဟောကြအမိုးလေးနဲ့ဟိုဘက်ချမ်းကြတော့ပြင်းတကားတဲ့အငယ်လေးအော်အငယ်လေးတွေဆော့ဖို့တယ်ဟုတ်ကဲ့ဟာတော့ဟုတ်ကဲ့ဒီထက်ကတန်းချီတန်းချီတကြီးကူကန်ရှိတယ်ဂရေးတွေအကုန်လုံးတောင်းတာအကုန်လုံးကူးလို့ရတယ်ကူးလို့ရတယ်ဖဲထားပြီးတာဟုတ်ကဲ့စီးပြီးကြပါတော့ဟုတ်ကဲ့ဟိုဘော်ဒါမှာနေတဲ့လူတွေကြတော့ညနေပိုင်းပေါ့အေးပေါ့ညနေပိုင်းဒါပေမဲ့ငါကြလေးတလက်ကြီးလေးလောက်Okay, please take a picture of the board and the phone, tennis court. Yeah, tennis court. How big? Tennis court. So, have you tennis masala here? That's okay. We don't have any jam here. Quite cool, beer can I? Quite cool, beer. This is very good. Ah, who's the coach? Ah, okay. Oh, come on, basketball. Ah, basketball. Basketball. Sorry, sorry. Basketball. Basketball. Basketball.ကျွန်တော်တို့ဘတ်စကတ်ဘောကိုကိုင်းနေတယ်။
ジニアがバスケットボールストーリーにやってて、バスケットボールのサーブする人のボリボールストーリーにやってて、ディネガバーツスペシャルシーだ。ペンゴイラ。ハイスクール。ハイスクール。ハイスクール。ディーちゃん。
big man. I'm a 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 big man. I'm ကျွန်တော်ကပြောပြပါရစေ။ဘုရားကျောင်းလက်ကကျောင်းလက်ကပြောပြပါ။ဟုတ်ပြီ။ကျောင်းလက်ကဆရာမ။ဟုတ်ကဲ့ဟုတ်ကဲ့။နောက်ကျမ။ဟုတ်ကဲ့။ကျွန်တော်တို့ကတော့ကျောင်းလက်ခါကိုကြာဒီနေရာနဲ့ကျွန်တော်တို့ကတံပြောဖို့တအစီမပြောဘူးဆိုတော့ဒီမှာပြောတာတော့တခုနောက်မှကြားတာဟာတခုဖြစ်သွားမှာဆိုတော့ကျင်းတည်တဲ့ဟာကိုကျွန်တော်တို့က
ပြောပြချင်တယ်ဗျာပြောဆိုကျွန်တော်တို့လိလာနေတော့မလို့အခုကျွန်တော်တို့ဒီရောက်တာနဲ့ကျွန်တော် live ချက်ချင်းလုပ်တာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြီးမှပဲကျွန်တော်တို့ဆရာကြီးတွေနဲ့တာဝန်ရှိပုဂ္ဂိုလ်နဲ့ကြောင်းလက်ခါပေါ့ဒီစိအတိအကျပေါ့ကျွန်တော်တို့ပြန်ပြောပြနေရဖြစ်တယ်အခုကျွန်တော်ရန်တမ်းပြောလို့ရှင်လဲညာသွားညာသွားနိုင်တယ်အဲ့ကြောင့်အဆင်မပြေဖြစ်သွားမှာဆိုတော့အဲ့တခုလေးကိုတော့နားလည်ပြီးပါလို့ကြောင်းလက်ခါတော့ကျွန်တော်ပြောနိုင်ပြီးပါဦးကျေးဇူးတင်ပါတယ်ဒီနေရာကကြတော့ library ပေါ့နော် library ဖြစ်တဲ့အတွက်ကျွန်တော်ဟောခုနဒီဆရာပြောတယ်စာအုပ်တွေကတော့အများကြီးမရှိဘူးလေဘာပြောလို့ဆိုတော့ကျွန်တော်တို့က ebook ကိုပုံမှန် ebook ကိုကျွန်တော်တို့ဒီကွန်ပျူတာနဲ့ပဲအဓိကအသုံးပြုတဲ့အတွက်ကြောင့်စာအုပ်အနေနဲ့တော့အများကြီးမရှိဘူးဟုတ်နော်ဒါကတော့ library ဖန်ဖြစ်ပါတယ်အခုဟိုနားမှာအလံတွေတွေ့တယ်အဲ့ဒီကျောင်းသားတွေကုန်ရှိတာဟာဖုန်းလုံးတော့မရှိဘူးဖုန်းလုံးတော့မရှိဒါပေမဲ့လုံးဝအချိန်မှာရှိခဲ့တဲ့ကျောင်းသားတွေပါပါဒီကရှိခဲ့တာအင်ဒိုနီးရှားမလေးရှားဖိလစ်ပင်းတို့ထားတဲ့လာအိုကမ္ဘောဒီးယားဘရူနိုင်းဗီယက်နမ်ဒီမတ်ဆာဆာဆာဝက်စတန်ဟောအဲ့ဒါမရှိခဲ့ဘူးโอเคကျွန်တော်တို့အခုအားလုံးလည်းပဲနေရာလေးကျောင်းရဲ့အချင်းဒီလည်းတိကြပြီလို့ထင်တယ်အဲ့တော့ကျွန်တော်တို့ရန် live ကိုပေါ့နော်ကျွန်တော်တို့ဒီနားလေးမှာခဏအဆုံးသတ်ချင်တယ်ကျွန်တော်တို့အဆုံးသတ်ပြီးရတဲ့ကျွန်တော်တို့ပေါ့နော်ဆက်လက်ပြီးတော့ interview လုပ်ပြီးမယ်ခုနကျောင်းစီနှုံးလေးကျွန်တော်တို့သွားမေးပြီးမယ်ဗီဒီယိုလေးတွေကျွန်တော်တို့အတူလေးတွေ edit ပြီးတော့ကျွန်တော်တို့ page မှာပြန်ပြီးတင်ပေးမှာဖြစ်တယ်အဲ့ကြောင့်ကျွန်တော်တို့ရဲ့ live ကတော့ဒီနားမှာပဲကျွန်တော်တို့အဆုံးသတ်ချင်တယ်အဲ့တော့ဆရာဆရာအနေနဲ့ဒီကျောင်းရဲ့အသက် session နဲ့ GED အောင်မီတာဆိုရင်လည်းနောက်ထပ်ဘာလို့လဲရှင်လက် GED GED ဖြည့်ပြီးတော့ကျွန်တော်သိတော့ဆိုတော့ University တော့ဒီရိုးထဲမှာရှိတဲ့ University ဆိုတော့စ join လို့ရပြီဟို GED လက်ခံတဲ့ University တွေပေါ့နော်ဟောတော့ join လို့ရပြီဟုတ်ကဲ့ပါ channel မိခွန်းများကိုကျွန်တော်တို့ comment လေးတွေပြန်ဖတ်ပြီးတော့ကျွန်တော်တို့ဖြည့်ပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်တော့ရောက်ချင်းတဲ့ဖြားရှင်ကောင်းကြည့်ပေးပါစေ bye bye I do.